အားလုံးပဲမင်္ဂလာပါရန်ကုန် Insight Channel ကပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော် Facebook မှာ quality ကောင်းကောင်းနဲ့ HD video ဘယ်လိုတင်လဲဆိုတဲ့အကြောင်းအရာကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရန်ကုန် Insight Channel မှာ Facebook နဲ့နည်းပညာဆိုင်ရာ tutorial video လေးများကိုနေ့စဉ်တင်ဆက်ပေးနေတာကြောင့်အမြဲတမ်းကြည့်ရှုနိုင်ရန် Channel လေးကို Subscribe လုပ်ပေးထားကြပါဦးနော်တင်သမျှ video လေးတွေကိုလည်းမလွတ်သွားရအောင်ခေါင်းလုံးလေးကိုဖွင့်ထားပေးပါခင်ဗျာ ဟုတ်ကဲ့ကျွန်တော်တို့ Facebook ကိုပေါ်ဖို့ဗီဒီယိုတင်တဲ့အခါမှာကျွန်တော်တို့အဲ quality ကောင်းကောင်းဗီဒီယိုလေးရအောင်ဘယ်လိုမျိုးတင်ရလဲဆိုတာကိုကျွန်တော်ဒီဗီဒီယိုလေးမှာကျွန်တော်တို့အဲ့ setting လေးကိုသွားပြီးတော့ဖွင့်တဲ့အကြောင်းလေးကိုပြပြပါမယ်ဟုတ်ကဲ့နီလန်းလေးကတော့အရင်လွယ်ကူပါတယ်ကျွန်တော်တို့အဲဗီဒီယိုကောင်းကောင်းလေးကို Facebook ပေါ်တင်လို့ရတဲ့နီလန်းလေးပေါ့ဒီနီလန်းလေးကဟုတ်ကဲ့ကျွန်တော်တို့မှာဆိုကျွန်တော်တို့ Facebook application နဲ့ဝင်ရောက်ပြပါခင်ဗျာ။ဟုတ်ကဲ့ပါ။ပြီးရင်ကျွန်တော်တို့ရဲ့အချောင်းလေး၃ချောင်း menu bar လေးကိုနှိပ်ပြပါ။ချိုးဖုန်းလေးမှာတော့အပေါ်ဘက်မှာရှိနိုင်ပါလေခင်ဗျာ။ပြီးရင်ကျွန်တော်တို့အောက်ဆုံးကရေးနှစ်ခုမြောက်က settings and privacy ပဲနေရာလေးကိုနှိပ်ပြပါ။ဟုတ်ပြီခင်ဗျာ။အဲ့နှိပ်လိုက်ပြီဆိုတော့ကြာလာပါပြီ။အမှ settings ကိုတစ်ချက်နှိပ်ပြပါခင်ဗျာ။ setting လေးကိုနှိပ်ပြပါ။ဟုတ်ပြီခင်ဗျာ။ setting ကိုနှိပ်ပြီးရင်ကျွန်တော်ဒီနေရာကိုရောက်သွားပါပြီ။ကျွန်တော်တို့အောက်ကိုဆင်းပါ။ကျွန်တော်တို့ setting ဟိုကျွန်တော်တို့လိုချင်တဲ့နေရာကိုရောက်ဖို့အတွက်အောက်ကိုဆင်းပြပါဟုတ်ကဲ့ပါအားဟုတ်ပြီခင်ဗျာကျွန်တော် media and contents ဆိုတာတွေ့ပါပြီ media ရဲ့ contents အောက်ကကျွန်တော်အမှ video videos and photos ဆိုတဲ့နေရာရှိပါခင်ဗျာဟုတ်ပြီခင်ဗျာကျွန်တော်တို့ရဲ့အခုကျွန်တော်ရဲ့ account ထဲမှာဆိုရင်ကျွန်တော် video setting ဆိုတဲ့နေရာမှာကျွန်တော် upload hd ကိုကျွန်တော် on ထားခြင်းမရှိပါဘူးအဲ့တော့ကျွန်တော် video တင်တဲ့အခါမှာကျွန်တော်ရဲ့ video တွေရဲ့ quality မကောင်းနိုင်ပါဘူးခင်ဗျာအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဗီဒီယိုတင်ရင် quality ကောင်းကောင်းလေးရအောင်ကျွန်တော်ဒီက video setting အောက်က upload hd ကို on လိုက်ရုံနဲ့ပဲကျွန်တော်တို့ရဲ့ video လေးကကောင်းကောင်းလေးကိုဒီနေ့ကြည့်ရှုနိုင်မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီဒီနည်းလေးလေးရတယ်လောက်ပါပဲအရင်လွယ်ကူပါတယ်တော့ဗီဒီယိုလေးနဲ့ပတ်သက်ပြီးတော့သိချင်တာများဘူးလေ comment box မှာမေးထားလို့ရပါတယ်ခင်ဗျာကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးအားလုံးပဲနှစ်သက်ကြမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာဗီဒီယိုလေးကိုကျန်နေတဲ့ဆိုရင် like share နဲ့ subscribe လေးလုပ်ပေးထားရပါအောင်ခင်ဗျာကျေးဇူးများကြီးတင်ပါတယ်အားလုံးကျန်းမာရွှင်လန်းကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်နောက်မှတွေ့ကြတာပေါ့